Graben မဲချာနီးပြ EAOLA ရဲ့ကစားကွက်မှာပြဿနာဖြစ်နေပြီလားအားလုံးပဲမင်္ဂလာပါရွှေကိုကနေပြန်လဲကြိုးတိုလိုက်ပါတယ် Nottingham Forest တင်တဲ့မကစားမီအချိန်ထိလီဗာပူးပရိတ်သက်တွေကြားမှာကွင်းနဲ့ပြဿနာကအဓိကအငင်းပွားစရာခေါင်းစဉ်တစ်ခုဖြစ်လို့နေစေပါ Newcastle United အသင်းနဲ့တည်ချခဲ့တဲ့ပွဲစဉ်အပြီးလီဗာပူးကွင်းနဲ့ပတ်သက်ပြီးဝေဖန်ဆွေးနွေးစရာတွေပုံမှန်မြင့်တက်လာခဲ့ပါတယ်အသင်းရဲ့အဓိကကစားသမားတွေရောင်းထုတ်ထားပြီးလူငယ်ကစားသမားတွေနဲ့ပွဲထွက်လာတဲ့ Newcastle United ကိုလီဗာပူးတို့ကွင်းထဲမှာမလွှမ်းမိုးနိုင်ခဲ့ပါဘူးဒီပွဲမှာအထူးသဖြင့်မေကွန်ထုတ်စရာဖြစ်လာခဲ့တဲ့သူကတော့စာချုပ်သစ်ချုပ်ဆိုထားတဲ့ Ryan Gravenberch ပဲဖြစ်ပါတယ်။ Gravenberch ဘောလုံးပေးပို့မှုတီးကြနှုန်းမှာ92%အထိအမှားယွင်းမရှိစမ်းဆောင်နိုင်ခဲ့ပေမဲ့သူမှားယွင်းပေးပို့ခဲ့တဲ့ဘောလုံး2ကြိမ်စလုံးဟာ Newcastle အတွက်အဖိုးတန်ဂိုးတွေဖြစ်သွားခဲ့ပါတယ်။ပထမဂိုးမှာ Gravenberch အနေနဲ့ E-set ဒါမှမဟုတ် suppose line နဲ့ဘောလုံးပေးပို့နိုင်တဲ့အခွင့်အရေးရှိခဲ့ပေမဲ့ Florian Wirtz ဘောလုံးမှားပေးလိုက်ရာကနေ Elanga ရဲ့ကောင်တာတိုက်စစ်ကိုခွင့်ပြုပေးခဲ့ရတာဖြစ်ပါတယ်။ထို့တူလီဗာပူးချီပါကိုရောက်ပြီးမကြောင်မီမှာလဲသူ့ရဲ့ဘောလုံးပေးပို့မှုအမှားကနေတဆင့်ဂျိုးဝေးလော့ရဲ့ဒုတိယကိုဖြစ်ပေါ်လာခဲ့ရပြန်ပါတယ်။ဒီဖြစ်ရပ်တွေက Gravenberch ကလက်ရှိကစားနေတဲ့ခံစစ်အပြက်ကွင်းလည်နေရာမှာတကယ်တင်းတော်ရလားဆိုတဲ့တန်တရားတွေကပုံမကြီးထွားလာစေခဲ့ပါတယ်။ဒီပြအန်တိုနီEAOLAရဲ့ 4-2-3-1 ကစားကွက်မှာ Gravenberch ရော suppose line မှာတဘောဝအတိုင်းခံစစ်အားတန်တပယ်ပေးဖို့ကွင်းလည်လူတွေမဟုတ်ကြပါဘူး။ဘုံမောက်အသင်းမှာ EAOLA အောင်မြင်ခဲ့စဉ်က Alex Scott နဲ့ Tyler Adams တို့လိုခံစစ်နဲ့တိုက်စစ်များကြီးရှိတဲ့ကွင်းလက်အတွဲကိုအသုံးပြုခဲ့တာပါ။ဒါပေမဲ့လီဗာပူးမှာတော့ကာတီဂျုံကထွက်ခွာသွားခဲ့ပြီး Alexis McAllister ကလည်းပွဲထွက်ဖို့အဆင်သင့်မဖြစ်သေးတာကြောင့် Gravenberch ကိုမဖြစ်မနေကစားခိုင်းနေရတာဖြစ်ပါတယ်။အမှန်တော့လီဗာပူးပရိတ်သက်တွေနားလည်ထားရမှာကGravenberch ကအရင်ကတည်းကခန်းစစ်ကွင်းလဲလူတယောက်မဟုတ်ဘူးဆိုတာပါပဲအမတ်ပေးချန်ပီယံဖြစ်ခဲ့တဲ့ယာစီတုံးကလည်းဒီကွင်းလဲလူဟာခန်းစစ်ကိုဖျက်ထုတ်ပေးရတဲ့တာဝန်ထက် Trent Alexander-Arnold စီနာနီဘောလုံးကိုလက်ခံပြီးတိုက်စစ်ကိုပံ့ပိုးပေးရတဲ့တာဝန်ကိုယူခဲ့တဲ့သူပါလက်ရှိမှာတော့သူ့ရဲ့သဘောတဘာဝအတိုင်းခန်းစစ်စွမ်းဆောင်ရည်ပေါ်မူတည်ပြီးဝေဖန်ခံနေရတာဖြစ်ပါတယ်ဒါဟာနီးပြဟောင်ဆလော့မဖြစ်ရှင်းနိုင်ခဲ့တယ်လို့ EAOLA လက်ထက်မှာလည်းဆက်လက်ရင်ဆိုင်နေရတဲ့ကွင်းလဲပြဿနာကြီးဖြစ်လာခဲ့ပါတယ်ဒီပြ EAOLA ကတော့ဒီပြဿနာဟာကစားသမားတဦးတည်းကြောင့်မဟုတ်ပဲတသင်းလုံးရဲ့စုပေါင်းညီနိုင်မှုအားနည်းချက်ကြောင့်ဖြစ်တယ်လို့ပွဲပြီးမှာကာကွယ်ပြောဆိုသွားခဲ့ပါတယ်။ Gravenberch အနေနဲ့တိုက်စစ် area အနီးနားထိလိုက်ပါသွားခဲ့ပြီးဂိုးသွင်းနိုင်ခဲ့ရင်လူတိုင်းကချီးမွမ်းကြမှာဖြစ်ကြောင်းဒါကြောင့်သူ့ရဲ့တိုက်စစ်လိုက်ပါကန့်သက်နိုင်စွမ်းကိုမကန့်သက်ပဲအသေးလိုက်ခံစစ်ကူပေးတဲ့ပုံစံကိုသာပြင်ဆင်သွားမှာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။ပြိုင်ဘက်ကိုဖိအားမပေးနိုင်ခဲ့တာကြောင့်ဂိုးတွေပေးလိုက်ရတာဖြစ်ပြီးတယောက်တည်းကိုပဲအပြစ်တင်မရကြောင်းညီပြကကာကွယ်ပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းလီဗာပူးအနေနဲ့အသင်းလိုက်ခံစစ်ကိုတမူထူးနေအောင်ကစားနိုင်မှသာတဦးချင်းအားနည်းချက်တွေကိုဖုံးကွယ်နိုင်မှာဖြစ်ပါတယ်။ Gravenberch ဟာရုတ်တရက်ကြီးထိတ်တန်းခံစစ်အပြက်ကွင်းလဲလူတယောက်ဖြစ်လာဖို့ဆိုတာမဖြစ်နိုင်သလောက်အလှမ်းဝေးနေပါတယ်။လောင်မဲပွဲစဉ်တွေမှာနီးပြ EAOLA အနေနဲ့ဒီကွင်းလဲအားနည်းချက်ကိုဘလို့နီးပြဟာတွေနဲ့ပြင်ဆင်သွားမလဲဒါမှမဟုတ်ဈေးကွက်မပိတ်မီကွင်းလဲလူတွေခေါ်ယူသွားမလားဆိုတာကတော့ Anfield ကွင်းကြီးရဲ့အရေးကြီးဆုံးမေးခွန်းတစ်ခုဖြစ်လို့လာခဲ့ပါပြီဒီလိုအရသာရှိတဲ့သုံးသက်ချက်တွေကိုအမြဲတမ်းဆင်နိုင်ဖို့ရွှေကို page ကို like and follow လုပ်ထားပေးဖို့ပြောကြရင်ဆုံးသပါရစေကျေးဇူးတင်ပါတယ်